ஏதோ போபட்சம ဒီချက်တော့တော့ဒေဝဓာတ်တော် order number 7 ပစံဒီတွေ့လားဟဲ့မှန်ပါဗျာတွေ့လားမှန်ပါဗျာအဲ့ဒီတော့ဒေဝဓာတ်တော် order number 7ကိုကံမယုတ်လို့ရမှာဗျာဘာလို့ရမှာတော့ကံမယုတ်ပါဘူးကံမယုတ်မို့လားဟဲ့မှန်ပါကဲကံမယုတ်ကဲလို့တို့တို့ဝါကြာတော်ရာညာလေးလမ်းများလာခရယာသူစွာဟုတ်ကဲ့ဟာကဲလုံးစံလုံးစံဟောရဟောရပထမဆိုတော့ဒေဝတက်ဟောမှာမဟုတ်လားဟောတော့ဒေဝဟောပါဒီဘက်ကိုကြည့်ပါမရှိပညာကြီးနဲ့ပညာရှိကြီးပြီးအောင်ချလိုက်တာဘာငါအသိပါနဲ့ကြောက်တော့တော့ဒေဝတက်တော့ဟောရဏဘစတိမဟုတ်လားဟိမှန်ပါဒီဟောရရပထမဆိုကဲချက်အပ်တာလဲဓမင်းဓမင်းရလဲချက်အပ်ပါအများတူအောင်မှာမဟုတ်လားမှန်ပါပြင်းပစတတ်ကိုကံမျိုးနဲ့ပြင်လိုက်ပစ္စတိပစ္စတိပြင်မသွားဘူးလားမှန်ပါနင်တို့ပြီးသားမို့လားမှန်ပါတို့ပြီးပြီပစ္စတိပြင်မသွားဘူးလားမှန်ပါအေးမှတ်တာနော်နှစ်ချက်သုံးကပစ္စတိရဘယ်လိုဖြစ်ပစ္စတိပစ္စတိကြားလိုက်မှန်ပါပစ္စတိဖြစ်သွားကဲဟောရောရပထမရပြင်းဩရဏောဩရဏောလို့ပြင်မသွားဘူးလားမှန်ပါဟုတ်ကဲ့လားဟဲ့။ကဲသောဒေဝဓာတုကိုမဟုတ်ကတတ္တိယပြင်။ဒေဝရတိနာ။မြေမာကုန်လို့။ဒေဝရတိနာ။မြေမာ။မြေမာ။ပစ္စတိ။ကြာမာသေးတယ်။ဒေဝရတတိနာ။ဒေဝရတိနာ။ဘုရား။ဒေဝရတိနာ။ဟောဓမ္မောပစ္စတိ။ဘုရားဘာဖြစ်သွားတော့။ဒီဝတ္တတော့ဟာဒီဝတ္တရေနာမွေကြီးတယ်အဲ့တော့ကိုမမြင်ဘူးလားမှန်ပါဟောမာအဲ့တော့ငါပညာရှိလို့ပြောဦးလားကဲပညာရှိနဲ့ပြင်ပါလို့ဘက်ကမာနဲ့မတော်ဘူးမင်းတို့ကဲမင်းတို့ဒေနာဖြုတ်ခဲ့တာလူအားတယ်အမှန်မပြည့်မပြီးတော့ဟွန်း
ဒေနာကျမ်းမနေတာနဲ့မေးတယ်။ကျမ်းနေပါဘူး။အဲဒီတော့ကိုဒေနာပြရမှာမို့လား။မှန်ပါ။နော်ဒေနာဒေဝဓာတ်ဒေနာဒီဘက်ကြည့်ပြနေငါဘက်ကြည့်ပြနေတာမဟုတ်ဘူး။မေးကြည့်တယ်။မဟုတ်လား။မှန်ပါ။ဒါပညာပြလိုက်တာမဟုတ်လား။မှန်ပါ။ဟောအော်တော့ကိုလည်းဒေနာပြရတာ။အော်အော်အော်လို့ခေါင်းနဲ့ညိတ်မတော်ဘူးလား။မှန်ပါ။မေးကြည့်တယ်။မဟုတ်လား။မှန်ပါဟဲ့။မေးကြည့်တယ်။ဟမ်ပိုင်မလားမှန်ပါဟင်ကဲထားတော့သိအောင်ပြောတာနော်မှန်ပါသိအောင်ပြောတာအဲ့ဒီသောဒေဝဓာတ်တော့ဩရဏပသတိကိုနော်အဲသောဒေဝဓာတ်တော့ဩရဏနော်ပသတိတိကတုဝါသကဝတ်ကြံဩဘာတိပါလိပါလိပါလိကွာသောဒေဝဓာတ်တော့ဩရဏပသတိတိနော်ကတုဝါသကဝတ်ကြံသောဒေဝဓာတ်တော့ဩရဏပသတိဟူသောကတုဝါသကဝကြကိုဟဲ့လိုက်ကတ္တဟောဝကြကိုလို့ပြောတာနော်ကမ္မဝါသကဝကြဘာဝေနကမ္မဝါသကကဟောဝကြဟဲ့လိုက်မှန်ပါကမ္မဝါသကဝကြဝတိနကမ္မဝါသကဝကြဘာဝေနရာဝတ္တဘာလို့ကဘာဝေနလို့ပါကမ္မဝါသကဝကြဘာဝေနကမ္မဝါသကဝัจจ ayi ဖြစ်ဖြင့်ကံဟောဝัจจ ayi ဖြစ်ဖြင့်လို့ပြောတာနော်မှန်ပါရတယာဟိစီရင်လောဟောလို့ပြောတာမဟုတ်လားမှန်ပါတို့ပါဠိပါရုကမေးတာအဲဥသိန်းတော်ကပါဠိပါရုကပါဠိစေကပုဂ္ဂိုလ်မြာဖြစ်သည့်အာလျော်စွာရမ်းမှာမဟုတ်လားမှန်ပါတို့လိုက်သောဒေဝတတော်ဩရဏပသတိတိနော်ကတုဝါသကဝัจจံသောဒေနာဒေဝဓာတိနာအောရဏပစ္စတိတိဟုတ်လားဟဲ့ကမ္မဝါသကဝကြဘာဝေနာဟုတ်လားဟဲ့မှန်ပါအေးနော်ရသိတပံစင်အိုက်ဟိုလိုက်လားဟဲ့နော်ပရိဝတ်တိတပံပြောင်းလဲအိုက်တို့သွားမှာပေါ့နော်တို့မဟုတ်လားဟဲ့ဒီလိုပြင်ရတာဘုသူ့အာဏာကိုစာသွားကနော်ပါဠိဥစဉ်နဲ့ရေးစည်းပြတာမလိုက်ကြလားရေအဲလို့သွားပေါ့ကြထားပါတော့လူတွေကရောင်းပြောအဲ့တော့ကဲဒီဘက်ပြန်ကြည့်လိုက်တော့နှစ်ချောက်ခုမို့လားရေမှန်ပါအဲဆိုတဲ့ကာမှာရှုပ်သွားမှာဆိုတော့ကိုဖြုတ်လိုက်တော့မယ်နော်မှန်ပါတော့ကိုဖြုတ်လိုက်ပြီးတော့ဒေဝဓာတ်ဒေနာဩရဏောပစ္စတေလို့ပဲလုံးမမို့လားရေမှန်ပါဗျာဘယ်လိုလုံးမလဲဒေဝဓာတ်ဒေနာဩရဏောပစ္စတေရှင်းမလားဟေးအေးဘာဟောကြီးဖြစ်နာမဒရာနာမဒရာဩဒနောဆိုနာမဒရာဟောတာလေအေးနာမဒရာနော်ကံဟောဧကုတ်ကြားလိုက်ပါဗျာဩဒနောကဧကုတ်မလို့ပစ္စတိတိကရိယာဧကုတ်ထားရတယ်ကြားလိုက်ပါဗျာဒါဧကုတ်ဟောတာဧကုတ်ကံနာမနော်ဘောပါဗလားဟေးအေးအဲ့လိုပြောอ่ะအဲ့တော့မဟောတာကဒေဝဓာတ်ဒေနာမို့လားဒါကြောင့်မောသမြအာဟုဒနာတတ္တသုံးတွယ်ဟုံးနှစ်တွယ်လဲလဲတွင်၍ဆင့်ဆိုတဲ့အတိုင်းဒေဝဓာတ်ဩရဏောနဲ့ပစ္စတိအတိထနော်မှန်ပါဗျာဩရဏောပစ္စတိအတိထချာလာအဲဒီဒေဝတရဏကိုပြန်ပါနော်မှန်ပါဒေဝဓာတ်ဒေနာဒေဝဓာတ်ဒေဟိတရားတုံးမေဟိမယအံမေဟိပိုင်မလားမှန်ပါဒေဝဓာတ်ဒေနာဒေဝဓာတ်ဒေဟိတရားတုံးမေဟိမယအံမေဟိမကောင်းလိုက်ဘူးလားဟေးတကယ်ကောင်းတာရင်ရပါလားဟေးမှန်ပါဗျာပြန်ပြီနော်ပြန်တော့လောက်ပါတယ်ဒါလေးကဲဒါလေးတွေကအခြေခံမို့လားမှန်ပါဗျာဒါဒီပိုင်းမှာဦးဇင်းတို့ပါဠိတော်ကြီးတွေထက်ခရာတွေနော်ဒီဃာတွေသွားလို့ရတာနော်အရမမဟုတ်ပဲနဲ့တော့ဒါဒီလည်းမရဘဲနဲ့နှစ်ထင်သွေးရောက်ဟုတ်လားမှန်ပါနှစ်ထင်သွေးရောက်ပြီးတော့နော်ခုနပြောတဲ့ထက်ခရာမလိုက်ရှင်တဲ့လူတွေကညက်လားထက်ခရာမလိုက်ရှင်တဲ့ပုဂ္ဂိုလ်နော်နှစ်ထင်သွေးရောက်ပြီကြနော်ညက်နေရပြောသလိုဗားတဲ့တော့ဗားတဲ့တော့တော်ကိုပြေပြေဖို့ရှာနာနာမေဟုတ်တော့ပါဟမ်ဟုတ်ကဲ့ဟေးအေးချောင်းကိုပြေချောင်းကဒါတရာချတာချောင်းမို့လားဗျမှန်ပါဗျာအေးဒီတရာဦးဇင်းတို့ချပေးလေရနော်ချောင်းကလေးရနော်ချောင်းကလေးရတော့နော်ဆက်နေရသည်ပေါ့နော်နော်ဒါစီးနေတာဟုတ်ကဲ့ဟေးချောင်းတော့ဆက်နေရသည်စီးမနေဘူးလားစီးပါပါဝေမိုးဆောင်ချပေးတာလားဟုတ်လားအော်မပြီးပင်းချရတာမဟုတ်လားမှန်ပါမျိုးကလေးကချရတာနေုံလားလေချရခဲ့ဦးလားချရပါလေနေုံလားစရတယ်နေုံဝါဆိုဝါကောင်းတော်တလင်းတပေါင်းမှပြီးတော့မှမဟုတ်လားရေတပေါင်းမှပြီးတော့မှနုံအဲကြောင့်ချောင်းကတော့အမြဲတမ်းစီးမနေဦးလားရေချောင်းကအမြဲတမ်းစီးနေတာနော်စီးဦးလားစီးပါလေလားမကြီးရဲ့နော်ချေ
ောင်းစီးရပြောတော့ရေကတော့ဆက်ဆက်ကလေးပေါ့နော်ဆက်ဆက်သူပြောတာဆက်ဆက်သူနည်းနည်းပြောတာနော်ဟုတ်ကဲ့လားကြီးရှင်ဘွားတော့ရှိမဲ့ထားကြပါစို့ကြီးနော်ရှင်ဖမိုးပေါ်မရောက်ဘူးနော်ရှင်ဟိုရေလေးစိုးယုံလေးပေါ့နော်အဲ့လောက်လေးတော့အဲ့အနေနဲ့နော်စီးတယ်ဆိုကြအောင်တို့နော်ဆက်နေရသည်ဟုတ်ကဲ့လားကြီးညနေရတော့ဝါလုံးမိုးရုံမဲ့စီးတယ်ပြောတာမစီးဘူးမကားဘူးပြန်မြင်လိုက်ကြအောင်ဟမ်ဆက်နေရတည်းသိမနေဘူးလားသိပါပါဘုရားအေးဒါမှနည်းနည်းပေါ့ရေရတော့ဟုတ်လားနည်းနည်းပါအားမရှိပါဘူးဟုတ်ကဲ့လားအားမရှိဘူးပြောကြပါမကြည့်တဲ့ဟမ်နည်းနည်းလေဟုတ်လားမှန်ပါဗျာဟမ်အဲ့ဒီချောင်းကိုပြည့်ပြည့်နေရမို့လားမှန်ပါချောင်းကိုမလာခြင်းမှုလူတော့ကမြည်ကြီးတဲ့သွားသွားပြီးရေချိုးခြင်းကြချောင်းရေနေတာဘူးနော်ချောင်းဆိုအထင်သေးတာပေါ့ချောင်းရေနေတယ်ဆိုပြီးတော့နော်မြည်ကြီးတဲ့မှာဝုံတိုင်းဆိုပြီးတော့နောက်ပြန်နေရောပြစ်တာလားဟုတ်လားနောက်ပြန်ရောဂျွန်းပြန်ရောမောက်ပုံရောဘုံမလာရေအကုန်ပြစ်ချင်တာကိုချောင်းညတော့မယ်ချောင်းလေးကကျင်းချင်းရေရလဲပဲဆက်ဆက်ကလေးနော်အေးဆက်ဆက်ကလေးပေါ့နဲနဲလေးပေါ့လာတယ်ပြုံးလေးပေါ့နော်အဲ့လိုဆိုတော့ကိုချောင်းကလာပြီးတော့ရေချိုးမဲ့လူကနဲနေရလာရေနဲနေတာနော်နဲနေကြနော်မြေကြီးပဲတော့သွားပြီးတော့မြေထဲမှာချိုးချင်ကြနော်မြေဆိုတာသိပြီလားမြစ်ဆိုတာအထကရာတီကာတွေချနေတဲ့ဘုံဘုံကြီးတွေပေါ့နော်အဲ့ဒါမြစ်ကြီးတွေပေါ့တရာချတဲ့ဘုံဘုံတို့ကတော့ဗာလေးတွေလို့ချောင်းငယ်လေးချောင်းမငယ်လေးပါချောင်းချင်းဟုတ်လားချောင်းငယ်ညောင်းငယ်နော်အဲ့ဒီချောင်းငယ်ညောင်းငယ်မလာခြင်းဘူးလူတို့ကချောင်းကြီးပြည့်ရပြီတော့နော်ဟောမြစ်တဲ့သွားဒါမှမြစ်တော့ရေတွေအများကြီးမရှိဘူးလားရှိပါရဲ့ဗျာအေးကဲရေတွေအများကြီးတော့ငါးဖမ်းလို့လွယ်ရလားလွယ်ပါဦးဗျာကိုချောင်းဟာကဲမြင်လားရေလေးကစက်စက်ကလေးငါးတွေမြင်းမနေအောင်လားဟာကောင်းပါကောင်းငါးတွေဘာငါရခြင်းပြောဘယ်ဘာငါရခြင်းတို့အကုန်ရတယ်ကိုထဲမှာဘာအန္တရာယ်မှမရှိငစင်ရိုင်းလည်းရှိတယ်ငခုကြီးလည်းရှိတယ်ရိုင်းနေဟာကြီးနော်လူကအန္တရာယ်ပေးမဲ့ဘာတွေတုံးဟဲ့အဲလူကတွတ်မဲ့မြော့အားတမလို့ပါညော့မရှိပါရေလည်းညော့မရှိပါဘူးရေလည်းညော့မရှိပါဘူးဝင်းဝင်းကြီးနေရေလည်းအားတမညော့မရှိပါဘူးကွာရေလည်းညော့မရှိပါဘူးကွာဟမ်တို့ကမြန်လေကုန်းမှာရေရှိတာပေါ့ကွာချောင်းနဲ့မြော့ကြည့်လို့ကြောက်ဥပါဘူးဟုတ်လားတို့လေကုန်းထဲမှာကြည့်တာမဟုတ်လားဒီလေကုန်းထဲမှာတို့ချောင်းကမြော့မရှိဘူးအဲ့ဒီအန်ဒရယ်မရှိဘူးမြော့ကြိုက်တယ်မြော့မရှိဘူးနော်အဲ့ဒီမှာငါရေကန်ထဲကဘာတွေရှိမှာတို့ငစင်ရိုင်းနေငစင်ရိုင်းတော့မနှိုက်ရင်ဘာဖြစ်မှာတို့တွက်လိုက်ရင်ကလက်တွေပေါက်ထွက်သွားနိုင်တယ်ကြားလားငကူလည်းတော့မလုံးနဲ့ငကူကလည်းဘာလို့ဒီတွက်လိုက်မှာတိုင်းတိုင်းနေကြားလားသူစူးကြီးနေနော်ဒီဒါကြောင့်ဒါပေမဲ့ကိုရေနေနေဆိုတော့မြင်မရဘူးလားငကူလည်းမြင်ရတယ်အကုန်မြင်ရတော့ကားတဲ့ကိုကတိတိမိမိကိုင်းလိုက်ရင်အဲ့ဒီငကူတွေငစင်းရကိုတွက်စရာမရှိပါဘူးမလားရှိပါဘူးတွက်စရာလည်းကြောင်းမရှိဘူးကြားလားကျွန်တော်မြင်နေရတာပဲနော်အခုလည်းမြင်နေရတာပါပဲနန်းကိုင်းနဲ့နန်းကိုင်းလျောက်အချက်ကအချက်အကန်တော့မြင်မနေရဘူးလားမြင်နေရတာနော်မြင်နေရတာဒါကနော်ကွမ်တို့ကြိုက်တဲ့အချိန်ချိုးလို့ရတယ်တောက်လို့ရတယ်ကြားလားနည်းနည်းလေးဘာအန္တရာယ်မှမရှိဘူးနော်မြင်ကတော့မလို့သွားမလို့နဲ့နော်နစ်မှာနစ်နေတတ်တယ်ဟုတ်လားအန္တရာယ်များတယ်နော်အေးအဲ့လိုပဲဦးစင်းတို့ကမြစ်ကအန္တရာယ်များတယ်နော်ရေရအများကြီးပဲဒါမှငါတော့မရဘူးကြားလားကြီးအေးဘာလို့လို့အေးငါများနီးမှမဟုတ်မရဘူးနော်လားငါများနီးမှမရတော့ဘူးလို့မှနော်ဒီငါများနီးရအောင်လို့ပါမကြားလားအခုဒီချောင်းနဲ့အရင်တော့ဘာလို့ရမှာလို့ငါများရမှာချောင်းနဲ့ကဖမ်းနေတယ်နဲ့ဟုတ်လားချောင်းတို့ငါးတွေတွေ့အောင်ဖမ်းအဲ့ဒီငါးတွေကိုမြနော်အဲ့ဒါပြီးမှမြစ်တဲ့သွားဖမ်းမှာရမှာမို့လားဗျာမှန်ပါဗျာအေးနော်ကိုလည်းအဲ့တိုင်းပဲနော်ဒီချောင်းနဲ့မြောင်းနဲ့တူတဲ့တရာကြတော့မလို့ချင်ဘူးကြလားဒီနော်မြစ်ထဲမှာမြစ်နဲ့တူတဲ့ပါဠိအထက္ခရာကြီးတွေမို့လားအဲ့ဒါသွားသွားပြီးလို့ချင်တဲ့ပုဂ္ဂိုလ်တွေတခါတည်းနဲ့ရင်းနှစ်သေးမကုန်ကြဘူးလားသေးကုန်ကြနော်သေးကုန်ကြနော်မသေးခြင်းဘာလို့ရမှာချောင်းနဲ့ရင်ရေကူးခြင်းကြလားအေးချောင်းနဲ့ကပိုင်ပြီးဆိုမှဘယ်သွားရမှာတော့မြစ်ထဲသွားကြနော်အဲအဲ့ဒါချောင်းကိုပြစ်ပြီးတော့မြစ်ကိုရှာရေသာများ၍ငါမတွေ့ဘူးတဲ့သွားနေတာပဲတက္ကရာတီကာတွေနော်သွားနေကြတာဆယ်ချမ်းချဆယ်ချမ်းလိုက်တာဘာမှလည်းသူတို့မှတော့မရပဲနဲ့ဟဲ့ပုံနေဗုဒ္ဓပုံသွားပုံလာပုံမှာဗုဒ္ဓဘောဇာရွတ်တက်မမြင်မတိလျင်ပဲရှေးချညစ်နစ်အာထုတ်၍လီမတွေ့တဲ့ပဲနဲ့ပြဲလေဟောပုံမကွဲနဲ့သွားလိုက်တယ်ဘာရခဲ့လို့မတ်စုတော့ကြံခဲ့ပါလေဟုတ်လားအားတော့ကြံခဲ့ပါတို့အေးမှတ်စုတော့ကြံခဲ့ပါလေဒါကြောင့်ဒီချောင်းလေးကိုပိုင်အောင်ခုသွားနော်ချောင်းလေးကငါးတွေရအောင်လို့ငါဖမ်းနေတယ်အကုန်လုံးနော်ရေချိုးရေကူးနေတယ်သွားပြီးပြီဆိုမှလုတ်ပြီးဆိုမှသွားနော်အဲ့ဒီကြံနဲ့အထကရာချတဲ့နော်မြင့်နဲ့တူးတဲ့အထကရာချတဲ့ဖုံးဖုံးနေတာသွားကြနော်အ
ေးဒါကြောင့်ဒီကိုလိုက်တရားပိုင်အောင်နာငအကြံကလိုက်နော်လိုက်ပြီးအဲ့ဒီသွားကြနော်အဲ့ဒီသွားကြအဲ့လိုဆိုရင်ဦးစင်းတို့အဲငားတွေအများကြီးရမလားဟုတ်လားမြစ်တဲ့ဆိုတော့ငားကြီးအကြီးကြီးတွေရမှာနော်အကြီးကြီးတွေဟုတ်လားဟိအကြီးကြီးတွေပိတ်တာအချိန်20 30စသည်မို့လားဟိကိုငားကိုငားချောင်းလေးရတော့ဘယ်လောက်ရမှာငဖြင်းလောက်ရမှာဟုတ်လားငဖြုံးလေးတွေဖြုံးလေးတွေရအောင်နော်အဲ့ဒီဆက်ပြီးတော့သွားကြနော်ဒီကတော့ဘာပဲရမှာတော့ငဖြုံးပေါ့နော်ငဖြုံးလေးတွေရအောင်လို့ပြတ်ပြီလားမှတ်တာလားနီးတွေသွားတော့မှာတရားလေကြလားနော်ဒါကြချောင်းကိုပြည့်၍ချောင်းကိုပြည့်၍မြေထဲကိုရှာအရှင်အရှိခဲ့ရေသာများတော့သည်ထွေရာများလာပါသည်ဆိုတော့ကြောက်ရမလားဟဲ့နော်မမိုက်ချင်ရှိတယ်ကြတာကြီးနော်ပြထားပါတော့ကြပြလို့လို့လို့ကစမနောအေးစအောင်ပစ္စတိဩရနောဒေဝဓာတ်တေနာဒေဝကြ6ဝကြခင်းတော့မယ်နော်အေး6ဝကြခင်းအောင်ကဲလို့နော်ဒေဝဓာတ်တေနာဩရနောပစ္စတိလို့ဆိုမယ်ဒီနေ့ကံဟောကြပြီဟုတ်လားကဲဆိုလိုက်ရင်နာမတရာကံဟောဧကို6ဝကြကနာမတရာသမင်းတို့ကိုပိဇံတေချက်အကုန်ဤဒါပဲကြဲမောကတာသတိယခြာရည်လိုက်ဒေဝဓာတိနာဒေဝဓာတိနာဩဒနာပိဇံတေဒေဝဓာတိနာဒေဝရတိဩဒနာသမင်းတို့ကိုပိဇံတေချက်အကုန်ဤလို့ကြောက်ဝကြဖြစ်မသွားဘူးလားအဲကံဝကြဖြစ်ပါအဲ့ကြမောတဲ့အောက်တာပုဂ္ဂိုလ်ကြောက်ဝကြမခင်နိုင်ဘူးလားဟေ့ခင်နိုင်ပါရဲ့ဗျာအေးတရာသုံးမျိုးနှမျိုးလဲပါဆိုတော့ခုနလို့နော်မှန်ပါเออออดนะปิสันติอเตถาหุล่ะเดวฎัตเตนะเดวฎัตเตยเตยาโตเมเมยาอาเมปายล่ะเฮ้แก่ลอยลอยลอยนามตระนามตระเจ้าโอ้พระผู้ทรงสวรรค์ญาณเดวฎัตเตนะออดนะ
Kita kan badran ni apa? Badran. Do badran ni kan bersama ibu lusan. Do. Do, apa lagi? Mama. Do berdu kuzale. Orang ada kuzale. Do orang ada minggu tu badran itu. Do badran. Do badran siapa beri ni Bali si? Beri Bali ni Bali si. Beri tu ni, beri tu kapio. ดูมาตราจีบีโร่โอ้ไรแกภาษาเราคำยูริไรโร่เบสันเดย์เดอันเดย์เดย์โอ้ไรเดเนี่ยเบสเดย์ลูกเชื่อไหวเนาะเบสเดย์เบสันเดย์เบสเดย์โอ้ไรครับเว้ยดูมาดูโกเซเลเร่โร่แกกระด้างเราโมดันยามโอ้ไรแต่คุณอาลูกเว็บบอกว่าที่ว่าดัดดีน่าเนาะ ดูมาตราเก็บธรรมะพูดในโลกนะครับดูเมย์ดูกูเสร็จแล้วสวยอะไรดูมีออดนะดูมีออดนะนี่ทำไมดูกูเท่าไรแกดูมาตราดูยังเบบรีในบาลีสิแม่เกลือภาษาเราคำยูกุลีเนี่ยเบสเดเบสันเดเบสเดเบสเวยเท่าไร ดูไม่เดินทางไม่นกุเบสเวชะอากุอีโมกันดัดดัดยาได้ที่ว่าดัดดีน่ะเท่าไรที่ว่าดัดดีเดียดูไม่มีอันไม่รู้ชาววิจารเข็นดูไม่เบสเวดีท่าเท่าไรกันได้ชาววิจารเย่สุบยาดูมาตรากำหัวชาววิจารกันเอ้ย
မင်္ဂလာဘေကုန်းပါတက္ကပါတော်ဟာသမဒရာနာမောသမဒရာနဲ့ကျလို့တန်ဟာသူကိုယ်စလေဟောရာယကိုယ်စလေဟေးဟာအော်ဒနောဘုရားကြီးဟာအော်ဒနောငါတမင်းကိုလို့ပြောမှာကိုအမဒရာပြင်ဘယ်ပြိနေပါဠိစီဟောဓမ္မပြိနေပါဠိစီကဲစီလိုက်ပစ္စေပစ္စေဒီပစ္စတိပစ္ဆန္တိပစ္စတိပစ္စဝေပစ္စေပစ္စေပေါ်ပါဟောလာရေပစ္စေလို့ထည့်လိုက်ပေါ်ဟောလာရေအံငါတမင်းကိုပစ္စေချက်အီဘောကတတ္တိယယဒေဝဓာတေနဒေဝဓာတေတရားလုံးမေဟိမယအံမေဟိတို့၆ဝကြသွားစေသွားလေပိုင်မလားဟိကဲဆိုပြအမတရာကောင်းအေကို၆ဝကြ၆ဝကြကအမတရာကောင်းသရာကြီးတော့ဘယ်ပြိနေပါလိစီမဲ့ဩဃာမာပြိနေပါလိစီကျဲလို့လိုက်ကျဲလိုက်တော့ပစ္စာမေပစ္စတိပစ္စံတိပစ္စတိပစ္စဝေပစ္စေပစ္စာမေလို့ပြောမသောလားယပစ္စာမေဖြစ်မသောလားမှန်ပါဗျာကဲကတတော့ခုနဒေဝဓာတေနဒေဝဓာတေတရားတုံးမေမယအံမေဟိဗျာရပြီလားဟေးဆိုဟေးအံမသရာကံဟောဖို့ကြောင့်ဝကြကအံမသရာကံဟောကဲသဘောကြပြီလားဟေ။ဘယ်နှခါလောက်ကြည့်ပြော
ဘုရားကိတ်မှာလုံပြီနော်ခါရလုံနေရတာမဟုတ်လားလို့တာကိုစောက်သူ့ကိုစောက်တော့လွှဲကျင်တရားတို့တရားတင်တို့ဒီဆိုတာရောဟမ်ဟုတ်ကလားစောက်တော့လွှဲနေမို့လားဟမ်မိကြီးတွေဒီလိုအိုတာကြီးတွေကိုဒီလိုဇိန်နဲ့ပိန်နဲ့နော်ကာတဲ့နဲ့မေတ္တာတွေအပြည့်နဲ့ငေါလိုက်ဆဲလိုက်ချိုးလိုက်ချောင်းလိုက်နဲ့တင်နေပုံလိုက်ချာသားမှာဟမ်ဟုတ်ကလားလိုက်ချာသားမှာရဒီလိုအိုတာကြီးတွေကိုဗျာနှစ်ကြီးတွေလောင်းလဲမို့ဟင်းနှစ်ကြီးတွေလောင်းတော့ဒါပေါက်လိုက်မော်ဒီမင်း6အိမ်မှာလို့သေခြင်းလားတော့တာဟမ်အိုတာကြီးကိုဗျာကွာဇိန်နဲ့ပိန်နဲ့နော်ခုချွေကိုဟမ်ခုချွေပါတယ်တော့တက်ပါဟမ်ချွေပါတယ်ဟင်ဦးကျွေးကတက်ချောက်တယ်တို့မလားနန်းတော်သွားတာမဟုတ်လားဟွန်းဘာတရိယဘာတရိယဒံပူဒံပူဒန္တပောနဒန္တပောနောဒန္တကတ်ထံမေဗိဒာမရမ်းယူလိုက်တာမေဒန္တပောနောဒန္တကတ်ထံဆိုပါလေဗိဒာမှာလေအေးထားပါတော့ဒန္တပောနဒန္တကတ်ထဆိုဒံပူအေးအဲ့ဒီမဲ့သူနေတိုင်းနေတဲ့နေ့ဒံပူတစ်ချောင်းတစ်ချောင်းမစားဘူးလားဒံပူစားတော့သွားကြသွားတိုက်တာပဲလားဒီလိုဒီလိုဖြစ်မှာပေါ့နော်သွားကြမသွားတိုက်တရားနော်ဒီလိုဒီလိုပေါ့နော်တချောင်းတချောင်းဟုတ်လားဟွာတော့တမိုက်ကောင်းနေမှာပေါ့နော်ဒီလောက်ပေါ့ဒါနဲ့ရှင်းအားလေးလွတ်မလိုက်တာမဟုတ်လားလွတ်တော့ကျင်းကြီးထဲမှာချတော့ကျင်းကြီးကပြည့်မနေဘူးလားပြည့်သွားတယ်ဩငါဒီနေ့ဓာတ်မူတချောင်းတချောင်းစားရတော့မှဒီကျင်းကြီးကြတော့ဘာတို့ပြည့်သွားတာပဲစားလဲဒီနေ့အဲ့တိုင်းပဲတချောင်းတချောင်းကျက်လိုက်ရင်ငါလဲအများကြီးရမှာပဲကွာလို့သူ့မှာအတွေးပေါက်မပေါဘူးလားအတွေးပေါက်လို့ဘဲကြွားသွားနန်းတော်ကြွားသွားလို့ပါဘောနေမကြီးဘဲကြွားသွားနန်းတော်ဘဲကြွားသွားနန်းတော်ဘာသွားလို့လားတော့ကောင်းမလေးသွားကြည့်ရတာဘာသွားလဲနမိတ်သာဦးသောင်းမှဆိုရင်ကြည့်ရဦးကြီးဟမ်ဘာသွားတော့ဟာမင်းတို့ကမပါဘူးလားဒီဟာဥစ္စာကိုအကြောင်းနေဘာလဲဘာသွားတော့ကြာဘယ်လိုလဲဘာနန်းတော်သာကန့်ကူဟုတ်လားကြီးကန့်ကူကန့်ကူကန့်ကူနိမ့်မယ်ကင်ရဲ့ကန့်ကူပါတော့ဖုန်းကြီးရှင်ဗတာလောင်းကျူးဘာလဲမလားနဲ့ဟင်ဖုန်းကြီးရှင်ဗတာလောင်းเนี่ยကျူးကန့်ကူဖုန်းကြီးကကန့်ကူတော့ကန့်ကူပြောတာလို့ပဲကန့်ကူဆန်သွားဟင်ကြားဘူးလားကန့်ကူတန်းအဒီမယ်နော်ဟိုကန့်ကူတန်းအဒီတော့ဟိုတော့အတောင့်နေနေကြလားအဲ့ဒါကိုခွဲစိတ်ရတာသူကအဲ့ဒါရေးတာပြောရင်တော့ကြောက်တန်းပါပဲနော်အေးအိတ်ခိကတော့ကန့်ကူဆန်လို့ခေါ်နောက်ပိုင်းညမှာဒီလိုခေကြဘာပေါ်လာတော့ကြောက်တာပေါ်မလာဘူးလားအေးခွဲစရာမလို့နော်ပြေးဦးတယ်မလားကန့်ကူစားကိုဖြူဖြူလေးလေအေးဟိုတော့ရွာမှာပေါ်ပါဦးအေးထားပါတော့ကြောက်တန်ထားပါတော့အကြလိုက်နော်ဘာသွားအလူကန္တာတို့အေးနော်ကြောက်တန်အလူသွားကန်လေလို့မှတ်လိုက်တော့ကြားလားအေးကြောက်တန်ကိုဘယ်ကြီးမှာတော့ဘောကြီးမှာပေါ့ဟုတ်လားဘယ်ကြီးရမှာတော့ဟိုတော့တစ်သားတင်ပုံးနေမြင်ဘူးလားဒီတစ်သားလေတိဒာအဲ့တော့မလုပ်ရတာတို့အဲ့ဒါကိုတို့အိုမဲအိုမဲတော့ရတာမို့လားအိုမဲတော့ရတာနော်အဲ့ဒီပေါ်ရေးတာလေဟုတ်ကလားအဲ့ဒါရေးတာအဲ့ဒါအဲ့ဒါကြောင့်ရန်ကြီးဘာသွားလူခန္ဓာတို့ကြောက်တန်ထားကြပါသူဘာသွားလူခန္ဓာတို့ကြောက်တန်ပါဗျာကြောက်တင်မောကတော့ကိုယ့်အနုပြင်ချက်စီလှုပ်လို့ရတာဟုတ်တယ်မလားဒီနော်အဲ့ဒါကန့်ကူလူခန္ဓာတွေကန့်ကူဆန်ကြောက်တန်ဖို့ထားပါနော်ဟိုကြတော့အဲနော်ရန်ကြီးဘာများအလိုရှိပါလဲဗျာလို့ရှောက်လိုက်တာမို့လားကြောက်တော့ငါပါတို့ကန့်ကူစားပါတို့လိုချင်လို့တို့ပြောတော့အမလီပါတို့ရန်ကြီးပါတို့ဂျပွေအတက်ပေါက်မှာပါတို့တင်းစာတတ်မယ်လို့ပြောရတာမဟုတ်လားဗျာအဲ့ဒါတော့သူကမခံနိုင်သိတဲ့အခါတည်းနော်သူ့ကိုပြောမယ်ဆိုတော့အလက်ကြီးမှာတော့ဂျပွေအတက်ပေါက်မှာဆိုဂျပွေအတက်ပေါက်မှာမလားကဲဦးသေးဂျပွေဆိုတာငရုတ်ဂျပွေလေထောင်းတော့အဲ့ဂျပွေကဲအတက်ပေါက်ပါမလားဘယ်ပေါ့မှာညလာမင်းသူလောင်လိုက်တာကြာတက်ချောက်တယ်ကျော်မှာဆိုတော့ကြေဘွေတော့ပေါ့မှာစတတ်မှာတော့လာမတတ်တော့ပြောရတာမဟုတ်လားဘာနဲ့မရအောင်ချမှာငါ့လေနော်ခုနလိုတနေ့ပါတော့ကြောင်တစ်ကြောင်ကြက်လိုက်တာမဟုတ်လားဟေးဒီကြက်လိုက်တဲ့ကမှာနော်အများကြီးရမှာတော့လားဒီနောက်ဘာဖြစ်ဘာဘွဲရတော့ဘာဘွဲအရှင်ဒိတာဘာမောက်ကဘွဲရမှာတော့လားဗျာဒီနောက်ဘာကြမ်းရေးတော့အေးဦးစင်းတို့အခုဒီလိုသင်ရတဲ့သင်မုန်းကြီးကအဲ့ဒီဦးချက်ဘူရေးတယ်ပြောတာပဲနော်ကဲမဟုတ်လားကဲကဲအဲ့ဒီစိတ်နဲ့လို့ဦးဇင်းတို့စာမတတ်ဘူးလားကိုမချောက်တဲ့ကြုံမှစာတင်တာတတ်သေးတာဗျာဦးဇင်းတို့ကြည့်ပြီလားကြည့်ရောကိုနဲ့ကြည့်တာဘူးပါတော့ဟေးပါအေးပါညိုငါမကြည့်ဘူးမနဲ့အေးရောအေးပါလေဝိုင်းခွချကြဝိုင်းခွချကြကြလား
မေကြီးတဲ့ကိုတော်နေမဲ့တဲ့ကြီးစားတင်ပြီးနေုံမို့လားတင်ပြီးတဲ့ပုဂ္ဂိုလ်ကတင်ပြီးဘာလို့ပါလဲလိုက်ရမလားအေးလိုက်လို့လိုက်ရမှာဘောဓမလားအေးအခုနဥချပွေစိမ့်နဲ့လိုက်ရင်ဥစဉ်လူစားတက်မသွားဘူးလားဥချပွေစိမ့်နဲ့ပဲဒီနေ့စားကြဘုန်းကြီးကဒီနေ့တတုတ်ချတာမို့လားဒီနေ့မှတတုတ်ချတာသရာဆိုလေအဲ့တတုတ်ကိုတခါတည်းနဲ့တက်ထိုးမထားပဲနဲ့အဲ့တတုတ်အပိစီသွားกว่าလို့ကြာချိုင်းမှာဒီလိုမို့လားအဲ့တရားမစားကြဘုန်းကြီးပြောတဲ့တုတ်ကောင်းလို့ရုပ်ကိုတွတ်သွားกว่าအကွာဟိုဒီပါတော့အကုန်ကြက်ကွာအဲ့တည်းပြောသည်မဲ့ဆောင်းမကုန်ကြက်ကွာတော့မရဘူးလားဘာကြက်တော့တက်ထိုးပဲလက်ပြဲစားတက်လိုက်တယ်ဟုတ်ကလားဥကြဘူးစိတ်မှမရှိပဲဟုတ်လားဟဲ့အဲ့လိုနဲ့ဥကြဘူးကြီးကစူးစမ်းလိုက်တာဗျာနောက်ပဲဆိုဘာဖြစ်သွားတော့ဟေးစားတက်သွားတာမို့လားနန်းတို့ဘယ်လိုဝင်လိုက်တာတော့အဲ့ကြဘူးကြီးပါဟုတ်တာတော့တက်ခက်ကြီးစီးစီးတယ်သွားလိုက်တာမို့လားအင်းအန်ကြီးဘာလို့ဘာမြလို့ရှိပါတယ်ဗျာဟာမင်းကြီးဘာမှမလို့တော့ငါစားတက်ပြီလေဒီမှာဇဝေးတက်ပေါက်သွားပြီလေဟုတ်လားဘာပြောတော့ဇဝေးကြီးတက်ပါငါစားတက်ပြောရမှာလားဗျာအဲ့တိုင်းဥစဉ်လို့လည်းပဲတနေ့တနေ့ကိုနော်ပြီးတာနဲ့တနေ့တကားတာကြက်ပါလိနှစ်တိပြီတော့ကျင်ကဲနော်တရက်တကားတာဆိုတော့တလားကာတာ30ဟုတ်လားဟုတ်ပါဗျာတရက်ကာတာ30ဆယ်လားဆိုတော့တရက်30ဆယ်လားဆိုတော့300ဆယ်လား300ဟိုနှစ်လက60 300နဲ့ဒီနှစ်360ရပြီဒီနှစ်နှစ်နှစ်ကျက်လိုက်ရင်300က600 60က120 920မကုန်သေးဘူး1000ကျော်ရှိတာဆိုကြလိုက်ဟုတ်ကဲ့လားဒီ3နှစ်ဆိုရင်ကြည့်ရမတော့ဘူးလားဒီဒီနှစ်ဒီနှစ်တကားတာပဲကျက်ပါကြလားဒီအဲ့လိုပါပဲကိစီဟိုဒီကိုလည်းပဲအဲ့တိုင်းကိုဒီရတနေ့မှတတုတ်ချဒီအဲ့ဓာရီကိုကြက်နော်ပြန်နေရင်ကဥစဉ်တို့ကဘာပင်မန်းစရာရှိလို့၄နှစ်ဆိုတရားရှိတော့ဟိုဒီအာကုံဆောင်းမသွားဘူးလား၄နှစ်ဆိုပြီးသွားပြီတွား၄နှစ်ဆိုပြီးပြီတရားအကုံပြီးသွားပြီ၄နှစ်နာခံရလဲပိုင်အချာခံရလဲပိုင်နော်ကိစီတရားကြီးကလည်းတွားအကုံဆောင်းအာကုံနော်ဥပဒေရီကလည်းအကုံဖတ်ဘူးတာဖြစ်မသွားဘူးလားနေတာမှမဟုတ်ပဲနဲ့နော်ကဲအဲ့ဒါဥစဉ်တို့ကဲလာအောင်တန်းကြပါဦးမလားဘဲသွားတော့အောင်တန်းမကြတော့ဘူးဆိုစာစကားပြောလို့ရှုံးရင်ဟောဒီဘုံဘုံကြီးကဗားတဲ့တော်ကြီးလက်စင်းပြလာဟုတ်ကလားဟွန်းမွေကြီးတဲ့ပါစိတ်တမမရှိဘူးအကစောက်ပြင်းသူတရာတရမွဲသေးတယ်ဟမ်တရာတရလည်းစီဟုတ်ခွေးရတဲ့ပြောင်းနေဟုတ်လားဟုတ်လားဟေးဟမ်အခုခေတ်ကတော့ဗားတော့တရာကမွဲဝိရိယလည်းတရာကမွဲတယ်တရာကတော့မွဲရှိကိုမရှိဘူးဟုတ်လားတရာမွဲဝိရိယကလည်းနဲဝိရိယကလည်းပြုတ်ဆိုးအိမ်ကြမယ်တကယ်ခုနိုင်တော့မတွေ့ဘူးဆုံးကမတွေ့ဘူးဒါဘူးသူများပြန်လာမှာဟဲ့ဟိုဘာဘာတို့မကြွေးရင်မကြွေးရင်မဟုတ်လားတောင်းစာဟုတ်ကလားတောင်းစာကောင်းတယ်လားယူသံပါဠိမောက်ကယောဘာနာပဲခုအဂိလာနော်အတနောအထာယဝဉာဏ်ပြတော့ဘုံတရားပါစိတ်တရားရံ့ရွတ်တာဟုတ်မဟုတ်ဘူးကွာကြားလာထားပါတော့ဟုတ်လားအလောက်တော့မတော်ပေါ့နော်မကြွေးနိုင်လကအိမ်နေဘူးရှုပ်နော်လကအေးအဲ့ဒါလို့တရာကလည်းမွဲတရာစီကိုခွေးရတဲ့ပြောင်းသူတို့ကနော်ဝိရိယလည်းပါတယ်တော့နဲဆိုလက်ပြုတ်ဆိုရင်ကခွန်တိုင်းရှင်းလိုက်မှာတရာကတရာကနဲဝိရိယကတရာကမွဲဝိရိယပါတယ်တော့ဝိရိယကနဲတမာရိယကျဲတမာရိယလည်းကျဲမွေကြီးတယ်ဘာသောတော့မှမဆိုတမာရိယဟမ်အဲ့ဒီဝိရိယတွေတတ်တာတွေဝိရိယတွေတမာရိမှပညာဆိုတော့သွားရောမို့လားဘာမှမရှိတော့ဘူးသွားရယ်ဘာသောသွားမှမကြတော့နွန်းအေးဒါကြောင့်တတ်တာတရားလဲကောင်းမလီစီနော်ယုံယုံကြည်နဲ့ငါလေးနှစ်စားတက်စီရမချမယ်ကွာဟုတ်ပြီဘုန်းကြီးပြောသလိုနော်တနေ့တတုတ်ကြက်မယ်တနေ့တကားတာကြက်မယ်စသည်ပေါ့နော်မမိတ်စီမမညလည်းပြန်မပေါ့ဒါလိုနော်အဲ့လိုလို့ရင်ဦးစင်းတို့နော်မထင်ပေါ်စရာဘာအကြောင်းရှိတော့နာမည်မကြီးစရာလည်းမရှိဘူးစာမတက်စရာဘာမှအကြောင်းမရှိဘူးဟုတ်ကလားဒီဒါကြောင့်မပြင်းတဲ့တရားရဲ့ဝိရိယရဲ့နော်ဟုတ်ကလားဟေးအဲ့ဒါကကအရေးမကြီးဘူးလားတတ်တာနဲ့ဝိရိယအရေးကြီးတာပဲအဲ့တတ်တာနဲ့ဝိရိယရှိရင်ကျန်တဲ့နော်တမာရီပညာနောက်ကလိုက်မလာဘူးလားလိုက်လာမှာဒါကြောင့်တတ်တာနဲ့ဝိရိယကိုတော့အဲ့ဒါနော်မနှဲစီနဲ့တတ်တာယုံကြည်မှုရှိဖို့ရှိရဝိရိယလည်းထဖို့ထမှာမဟုတ်လားဒီအဲ့ဒါဆိုဦးစင်းတို့ဘာကြီးတိုးတက်သွားလိမ့်မယ်နော်အဲ့လိုမှမဟုတ်လို့ရတော့သွားပြီနော်ဒီဒါကြောင့်ဆရာကောင်းမိဖို့အရေးကြီးရဲ့ဟုတ်လားဆရာကောင်းရှိမှာဆရာစီအနန္ဒဘယ်လိုလျှောက်တယ်မြတ်စွာဘုရားကိုမြတ်စွာဘုရားမိကောင်းဆွေကောင်းဗါတယ်လေရှိရင်ကိုဘဝတော်ဘာတို့တော့ကိစ္စတော့ဝက်ပြီးပါတယ်လို့လျှောက်တာမို့လား
တော့မြတ်စွာဘုရားဟဲ့မဟာယုံအာနန္ဒဟဲ့ဟောအာနန္ဒတို့မပြောနဲ့ကွာလေမြတ်စွာဘုရားကနော်အကုန်ပြည့်တယ်ကွာဟုတ်လားမင်းငါဘုရားလိုမိကောင်းရှိလို့မင်းအကုန်ပြည့်နေရမို့လားလေဟောနော်ကိုမပြည့်ဘူးလားပြည့်ပါပြီဒါကြောင့်မိကောင်းပေါင်းညနော်မကောင်းတဲ့မိမပေါင်းနဲ့ကြားလားကလျာဏမိတ္တာရေးကြည့်နော်အကြောင်းသာကြဘုန်းကြီးဒီပါပမိတ်တာလားကလျာဏမိတ်တာလားကလျာဏမိတ်တာပါဗျာဦးဇင်းတို့ဘာတွေညွန်ပြနေရတော့မကောင်းတာတွေညွန်နေရလားတစ်လုံးထုတ်ခိုင်းနေရလားမှန်ပါဗျာနှလုံးထုတ်ခိုင်းနေရလားမှန်ပါဗျာသုံးလုံးထုတ်ခိုင်းနေရလားမှန်ပါဗျာအေးအေးမိပဲနေနေတာမထားပဲနေနေမင်းလည်းဖြစ်ဆိုအေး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 တို့ခိုင်းသလားမှန်ပါဗျာမင်းမကြိုက်ရင်ငါဆုံးကျွေးမယ်လို့ပြောသလားမပြောကျွေးဘူးနေမယ်ကြီးကျွေးလဲငါငါရတော့ပြင်းတယ်တော့ငါမကျွေးဘူးလာတဲ့နဲ့ကြားလားဟုတ်ကလားဟေးကဲကောင်းတာတိုက်တွန်းတာလားမကောင်းတာတိုက်တွန်းတာလားမှန်ပါဗျာကောင်းတာတိုင်းလုံးကလေးကပါပမိတ်တာလားကလျာဏမိတ်တာလားကလျာဏမိတ်တာပါဗျာဟင်းကဲဗျာဒီလိုပုဂ္ဂိုလ်ပေါ့အောင်မလားမပေါ့အောင်လားပေါ့ပါဗျာဒီဗျာကဲကိုယ်တကလိုက်နိုင်ဦးသိန်းတို့ကိုမပြီးဘူးလားကဲပြီးပါတယ်ဗျဒီဘဝတော့ပြောတာနောင်ဘဝတော့မဟုတ်ဘူးဒီဘဝစာမွေးအောင်မပြောတာညလားမဟုတ်ဘူးနေပါတော့ကိုလုံးမကိုရမှာမဟုတ်ဟုတ်ကလားကြီးစာမွေးပြောတာကြီးနော်ဟုတ်ကလားကဲဗျာဟင်းဒီကေကြီးမှာဒီလိုလူဆိုးလူမိုက်တွေကိုမိုက်မိုက်ကန်ကန်အမုန်းကံပြောတော့ကိုတစ်ပါးကြီးတာဟုတ်ကလားကြီးလူမိုက်တွေကြီးတယ်ရဲလူမိုက်တွေရဲကိုလည်းအောက်ကဘလောင်မြတ်စိတ်တို့စိတ်တို့မှာဒီဘိုးဤစာလိုက်လိုက်တော့မဟုတ်တာပြောနေတာအဲမလာချင်းနေကွာငါပြောရမှာပဲဟုတ်ကလားကြီးဟုတ်ကလားကြီးအေးနော်လူကြီးဆိုတာပြောရမှာပေါ့ကွာဟုတ်လားပြောရဦးလားပြောရမှာဗျမဟုတ်တာပြောနေရလားအေးဒီစာဝါတော့နားညင်းမလာခဲနဲ့ကြားလားနားညင်းမလာခဲနဲ့ဒီစာဝါတော့ဘာလို့ပြုပြင်တဲ့စာဝါပဲကြားလားကိုယ်ကဖြစ်ပြနေရတယ်ဘာလို့နေရတော့ပြူပြင်ရမယ်ဆဲတင်ဆဲမယ်ငေါ့တင်ငေါ့မယ်တရှင်းဆိုတင်လဲဆိုမှာပဲလေဟုတ်ကလားဟုတ်ကလားအေးနော်ဒါကြောင့်ဒီကတိအောင်ဒီ၆ဝကြလည်းမတိတော့ဘူးကိုခေကကြာလားဆရာရအောင်လို့ပြိမကွဲအံပေါက်ကနဂရကစ္စတိတွေမို့လားဟုတ်ကလားဟေးဝင်လေးပဲကြွမှာတော့ဘုရားတပါတော့ဟမ်ဟုတ်လားဟုတ်လားဟေးပင်ညာခေကဟလားဇာတ်တ်ပေတတ်တယ်နော်ဘောဒကမတွေဇာတ်တ်တာဆိုဝင်လေးကနော်တရာတက်တော့ပါတော့ဟိဆော့တယ်နော်တရာတက်တော့ပါတော့ဆော့တယ်နော်အဘိဓမ္မာတက်တော့ပျော့တယ်စိတ်ဓာတ်တွေပျော့နူးညံ့ပြီးတော့မကောင်းတာမလုပ်တာပေါ့ကြားလားဟိဟုတ်ကလားဟိဒီအဲ့ဒီသဘောပေါ့ငကွင်လေးရလဲပေါ့ကောက်ဆိုင်မှာလဲမေ့တာတဲ့အမေသူကကြွားကြွားတရာနေတဲ့တင်းကရဆိုနော်ကွင်လေးဘယ်ကြွမှာတော့ဗျာဒကမရိုးရိုးပါပဲသူကကြားလားမေ့မြန်မာနဲ့မေ့တာပေါ့နော်ဟုတ်လားဟိဟုတ်လားဟာဘာလို့နေမေ့ကျင်တော့ကုတော့နော်အဲဘဲသွားမှာလားကဟံပေါ့ကနော်နော်ကုဟံကုအိမ်ကုဟံဘဲရသွားလားကဟံကဟံကကဟံကစ္စတိတွန်းမလိုက်လို့ပါလေမေကဟံဘဲရသူပေါ့ကွာလားကဟံကစ္စတိကဟံကစ္စတိတွန်းတွန်းအရှင်ဘုရားဒီကဟံဘဲရကစ္စတိသွားမှာသွားမလို့လေဘုရားလို့ကွင်လေးကိုမေးလိုက်မှာပေါ့ဓမ္မတွေကနော်ကောက်ဆိုင်မာတွေကောက်ဆိုင်မာတွေကကွင်လေးရလဲမယ်သူကလဲဟိုဗဒရာလေးနေတာတော့ဘာလို့အဟံပေါ့ကနကစ္စတိဆိုတော့ဟာမှန်လားမှန်ပါဘူးဘောတယ်မှာလေရှင်ဘုရားတဲ့နော်ပရိလေးတော့ဂယုဆိုင်ပြောတော့မှာဘုရားတော်ငါတော်အာတော်တော်တော်ကမိုက်မိုက်တော့ဆောင်းရင်ရှင်းလို့ဇာတော့ပကံတော့ဇာတရားလို့ရမှာလားဗျာအဲ့လိုဖြစ်နေအောင်မနော်ကြားလားဒီဒါကြောင့်ခုကဇာရတန်းရောက်လို့လဲပရိလေးမကွဲမချောဝဲကြတော့ဝေးရောမို့လားဒီဇာဆက်ဆိုတာလေကြားတော့မကြဘူးဟောလားဟိဒီအဲ့ဒီပုံကိုညားနေလို့ခုကမလုပ်နေရတော့ဇာမိုးရဲ့ဂယုမဆိုင်ပဲနေဟောလားငေါလိုက်ဆဲလိုက်ချိုးလိုက်ချောက်လိုက်နဲ့လောက်ရတာမဟုတ်လားကြီးအေးလိုက်ရပေါ့ဗျာအခုလိုဒီလိုနော်လုတ်ပေးတဲ့ပုဂ္ဂိုလ်ရှာတန်းဘယ်လိုလုပ်အေးရှာမနေဘူးလားရှိတော့ရှိတယ်ရှိတယ်ရှာတယ်မဲတခြင်းတန်းတော့ဘာလို့ဟာရှိတော့ရှိတယ်ရှိတယ်ရှာတယ်ကြားဘူးတယ်မဟုတ်လားကြီးအေးဟိုတော့မောင်းညင်းတခြင်းရောက်တာကြီးကြားဘူးတယ်မဟုတ်လားကြီးရှိတော့ရှိတယ်ရှိတယ်ရှာတယ်သူကမိန်းကလေးတွေနဲ့ယောက်ျားလေးတွေနဲ့အများကြီးပါသူကအဲ့တော့ရှင်အများကြီးအများကြီးတခြင်းနေရကြလားနော်ခင်ရှိတော့ရှိတယ်ရှိတယ်ရှားတယ်အပြိုးတွေပေါ်တဲ့အင်ကြီးနှဆောင်မြိုင်းတစ်ပိုက်လို့ဆိုလိုက်မို့အပြိုးတွေပေါ်တဲ့အင်ကြီးနှဆောင်မြိုင်းကူများပါအကြောင်းရင်ရင်လို့ရိုင်းအိမ်ငွန်းပုံးလာချောနှမတွေမောင်းကိုတိုးဝေကြည့်တာပြိုင်ဓမိန်မနိုင်ဘဝမနိုင်လို့လိုက်ဒီမဲရှင်ဒီမဲရှင်ကိုကိုကိုများမိုးရချူများမှတ်နေလားဟင်အိမ်ငွန်းပုံးနဲ့မိမလာတွေကသူ့ကိုအလူရဲ့ဝိုင်းကြည့်လို့နှဆောင်မြိုင်းအင်ကြီးတော်ရိုင်းတဲ့တော့ဒါတော့ကျမတို့မိမသားတွေအဲ့နည်းနည်းမှမခံနိုင်ဘူး။ချိန်မတော့မှရှင့်ကိုကျမတို့အမျိုးသမီးတို့ကပြင်းပြင်းထန်ထန်ချိုးချလိမ့်မယ်ရှင်သိရလား။မဲ။ဒါနဲ့ကဒီလိုဒီလိုရှိပါတယ်။အပြစ်နဲ့မစောနဲ့မိမချောတို့ရဲ့အမယာကိန်းနေမရီတံမူလလို့အကျော်ရေရတွင်နဲ့အတော်လေးဝဝနဲ့မိမမြတ်တွေအကြောင်းစည်ရင်ပေါင်းကြည့်ရင်တကယ်
ແລະເສຈອງເມມະປີບູກແວອະຕຍາມາຕຽວດໍຊິວ່າແດອະຕຍານະຕຽວມາສາມຸເຫຼົ່າດັນຍານະຖောက်ສຍາມລູວ່າບູກແວອໍຊີດໍຊີແດຊາແດອໍຊີດໍຊີແດຊາແດຊີດໍຊີແດແມ່ເຮົາລະກູແລະແວໄລ່ຊາຊີດໍຊີແດຊາແດຮົກລະໄລ່ຊາບໍມາມາຍຈິນລູວ່າລູທະມິນດໍຊີວ່າລູໂຕຈິນໂຕດວາລະແມ່ດີລູຊັບໄປແດພຸງຍີຫາດໍຊຽມມາດໍລະຊຽມໄປອົ້ມຫນໍ ทำไมดอกจีเนี่ยมามาเนี่ยอลุบะไม่ต้อยงเพิ่นบ่าเลยมาไล่ฉินดิบะทวีเมยจีลั่นล้อกะมึงก้งโลชาตองหึด้วยเล่นโนโนเทมีบาญาดิบ่ล่ะเกยเปียไล่ชาตามจาล้วยล่ะเปียล้วยมาเสียตั๋วบีจ้ะล่ะดิโลชะไปได้บ่งนี้สิโดไล่จาจ้ะล่ะสาญาบ่งเนี่ยเลยจ้ามาเยก้องโนตระดาเตียเลยก้องโนเนาะ อูซินโนบักก็แลมิบะเสียตมะเนี่ยก็แลจ้ามาเยก้องโนโกไดแลจ้ามาเยก้องอะเผ่บักก็ปี่สงมาหมดล่ะอะเผ่บักก็ปี่สงหนูไล่ลูกย่าดาไม่ปี่สงหิงไล่ลูกไม่ย่าတော့บูจ้ะล่ะเอ้ถ้าจองจู้ซาพี่รอไล่กูบอกลูกอุจจวุไส้ตันมวยจ้ะจ้ะล่ะกูมาบามาตะจี้ดาหมูดิกูเนาะเอ้ถ้าอุจจวุไส้ตันเนี่ยจู้ซาไล่อูซินโนแลเป็นสินทิตาบามอกก็ตะสู่ผิดไม่ทวนได้มุล่ะไม่ทวนได้พี่รอเนาะดีบัวมาแลมิมิอโจเฮ้อล่ะหิ เออมีมีอโจอะอโจตาตนะอโจท้องยะไนเนี่ยหนองบัวบัวตันตระมาเลยปัญญาปาริဖြစ်ပြီးတော့ဟောနိဗ္ဗာန်မဆန်နိုင်ဘူးလားဆန်သွားနိုင်မယ်ဒါကြောင့်ရှင်ဒါတို့အဲဒီတာဘောကဖြစ်တဲ့ဥစ္စာပွေစိတ်တဲ့မွေးကြတော့လာရေးတိုက်တွင်းရဲ့ကဲကံဟောချောကြလည်းပြီးစေနော်နတ်ပြန်ကမှုတာမဟုတ်လားကမှုတာကံမြုပ်လားနတ်ပြန်ကမှုတာကံမြုပ်သွားမယ်ဆိုရံပတ်တံ อนุภาเวนะมานิโนตัพเพตัตตมะราสัตตะยัตตวะธัมมะทุกขาวะปะปุนังวิตุกายะทุกขายะปฏิปัตติยะอะโตกะมุปายาตะนิพพานทุกขะมุโรสิรันไตตะทุกขะธัมมะธัมมะนิทะกะโรตัพเพปิตัตตะกาลีนะตัมมาริโยปุตตะโรตถาระกะนุโพราณะทุกขะธัมมะเตยะรากะระกะทุกขะมีนะตะโนวะปะสังเมสังโจซะไปติกะเวระเนาะ ไปเด็กกาเวด้าเนาะไปเด็กกาเวด้าวุฒิมันตัดตะบีเราจะซะมะล่ะตัดตะบีเราจะซะเลยยะบางมุมนี่บ่า